လက်ဗရောင်တောင်ကျင်းနီစီမံကိန်းကိုဝမ်ပောင်ကုမ္ပဏီကမလထဲမှာပြန်လည်ပတ်ဖို့ပြင်ဆင်နေတာကြောင့်ဆလင်းကြီးမြို့နယ်မှာစစ်ကောင်စီတပ်တွေကနေမြေထိန်းချုပ်ဖို့တကြောပြန်စ조사နေပါတယ်ဒီသတင်းကိုသူတချန်သာပေးပို့ထားပါတယ်ရှင်ဆလင်းကြီးမြို့နယ်ထဲကလက်ဗရောင်တောင်ကျင်းနီစီမံကိန်းလုပ်ငန်းတွေကိုတရုတ်ဝမ်ပောင်ကုမ္ပဏီကမတ်လမှာပြန်လည်ပတ်ဖို့ပြင်ဆင်နေတာပါဆရာအနာမသိငင်ကလေးကလက်ဗရောင်တောင်ကျင်းနီစီမံကိန်းဆုံးလယ်မြေနေရာတွေအတွက်ဒေသခံပြည်သူတွေနဲ့ဝမ်ပောင်ကုမ္ပဏီတို့အကြိမ်ကြိမ်ပြဿနာတွေဖြစ်ပွားခဲ့ပါတယ်။ဆက်အနာသိမ်းမိချိန်မှာတော့နေမြေလုံခြုံရေးမတည်ငြိမ်တာကြောင့်ဝမ်ပောင်ကုမ္ပဏီကလုပ်ငန်းတွေရပ်ဆိုင်ထားခဲ့ပါတယ်။ဆလင်းကြီးမြို့နယ်ထဲမှာစစ်ကောင်စီနဲ့ဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေအကြိမ်ကြိမ်ထိတွေ့မှုတွေဖြစ်ပွားခဲ့ပေမဲ့နိုင်ငံသားကုမ္ပဏီဝမ်ပောင်ကိုမတိုက်ခိုက်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဦးရီမော်ကအစည်းအဝေးတွေမှာတားမြစ်ခဲ့ပါတယ်။ NUG နဲ့ PDF တွေဘက်ကစီးထားခဲ့ပေမဲ့စစ်ကောင်စီကတော့ January 6ရက်နေ့မှာစီမံကိန်းအနီးအနားကကျေးရွာ၄ရွာမှာအင်ဂျီယာနဲ့ချီမိရှုဖြတ်စီပြီးနေမေထိန်းချုပ်ရေးပြန်လည်ပြုလုပ်ခဲ့ပါတယ်။ဒုနာပိုင်းကိုတရုတ်ဝန်ပေါ်ကအလေးလက်ပတ်မယ်လို့ကြားတယ်ကွာ။အဲ့ဒီကြောင့်သူတို့ကနေမေရှင်းလင်းလို့ရလို့ထင်ပါတယ်။အဲတရားမှရှိတဲ့ရကတော့လည်းပြေးကြတယ်ကွာ။ဒါမျိုးအန်အိုဂျီနဲ့အမ်မိုဒီကလည်းဒီဝန်ပေါ်ကိုမလုပ်ပါနဲ့လို့ကြားနေတာတော့ငါတို့ကလည်းလို့ကခက်တယ်ကွာ။အဲ့ဒီမှာငါတို့ကတမ်းမတမ်းနဲ့လုပ်ပြန်လဲရေးရခံရမယ်ကွာ။ပြည်သူကလည်းမဟုတ်ခံရမယ်ကွာ။အချို့သူကြီးဝါးတွေမှာဆိုရင်ပကပပါပါတယ်မလုပ်ပါနဲ့မလုပ်ပါနဲ့မလုပ်ပါနဲ့ဆိုတော့ချောင်းနေမှာကို၃လေးရွာတရွာနဲ့၃လေးရွာဖြစ်သွားပြီကွာ။တို့လုံးလုံးကလည်းအမတန်ခက်ခဲတယ်ကွာ။ဝန်ပေါ်ကလည်းငါတို့တာလုံးနဲ့အင်အားတွေနဲ့လည်းလုပ်လို့ရတယ်။ဒါမျိုးအန်အိုဂျီနဲ့ကမလုပ်ပါနဲ့။ဒါဝန်ကြီးဦးမိုးကတော့အတမ်းမြတာဆီးမှာပြတော့သူလိုလိုအခက်တဲ့ကွာ။အုံးလားပိုင်းမှာတော့ပြေကလည်းတက်မလို့ကြားတယ်။အဲ့ဒါကြောင့်မင်းကြီးဆင်းနေပြီးတော့ဒီလိုဝါကြောင်တရားနဲ့မီးရှို့နေတယ်လို့ထင်တယ်။ဝါတော့တပ်တိုင်းဆိုတာလဲဝမ်မောင်းနဲ့ကဲ့ရဲ့တရားပဲချားတယ်။ဘိုးကြီးရင်ကဆိုတာတရားမှမချားဘူး။ဝမ်မောင်းနဲ့ကဲ့ရဲ့လေးပဲပြောမယ်ဆိုတော့နောက်ဆုံးနဲ့လန့်ပြလာတာမှရောက်တဲ့နေရာလေးရတယ်။မြမတော်လန်ရေးကိုနိုင်ငံတကာမျက်နှာစာမှာတရုတ်ကုမ္ပဏီကအကြမ်းဖက်တံတန်ပုံဖော်လာနိုင်တဲ့အတွက်အမျိုးသားညီညွတ်ရေးဆိုတာကမတိုက်ခိုက်ဖို့တားမြစ်ခဲ့တာဖြစ်ပေမဲ့စစ်ကောင်စီကတော့အကြမ်းဖက်ချင်းချောက်ပစ်ခတ်တာတွေဇက်တိုက်ပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီကဒေသခံတွေကိုအကြမ်းဖက်ရမှာဝမ်ပောင်ကုမ္ပဏီဝင်းကိုတက်ဆွဲအခြေချပြီးပြုလုပ်နေတာဖြစ်ပါတယ်။ January 10ရက်နေ့ညပိုင်းမှာလဲဝမ်ပောင်ကုမ္ပဏီဝင်းတွေကနေတုံရွာဘက်ကို17နှစ်လက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်အနီးအနားကျေးရွာ9ရွာကယာနဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုကြိုတင်တိမ်းရှောင်နေရပါတယ်။ကျွန်တော်တို့ညမှာစစ်ကောင်စီရဲ့ရုံမှမှုကြောင့်ညမမိတဲ့တာတော့တော့တော့နေပါပြီ။လာတော့ကြည့်။တချို့လူတွေအိမ်များများလေးမရှိရတော့ဘူး။နေလည်းကလူတွေနေကြပါဘော။စစ်ကောင်စီရဲ့ရုံမှမှုတွေအားကြည်သူများမြင်တွေ့တဲ့အတိုင်းပါပဲဗျာ။ခုကြည့်နေတဲ့လူတွေပြောပါနေတဲ့သူတွေကြည်ပါစစ်ကောင်စီရဲ့ရုံမှမှုတွေပြည်သူများမြင်အောင်ကြည်ပါမိရလုံးဝမုံဝမနိုင်ဘူးဖြစ်နေပါတယ်ပြည်သူကာကွယ်တပ်ဖွဲ့များနဲ့ဒေသခံကာကွယ်တပ်ဖွဲ့များလာရောက်ညှိနှက်ပေးနေကြပါတယ်စစ်ကောင်စီရဲ့မမတရားရုံမှမှုဘလို့စိတ်တဲ့အောက်တန်းတန်းကြဆူပြည်သူတွေနေအများကိုမီးရှို့ဖျက်ဆီးနေတာပါစလင်းကြီးမြို့နယ်လက်ဗရောင်းတောင်စီမံကိန်းနဲ့ဝမ်ပောင်ကုမ္ပဏီကိုကာကွယ်ပေးဖို့အတွက်စစ်ကောင်စီဟာဒေသခံတွေကိုအကြိမ်ကြိမ်အကြမ်းဖက်မှုတွေကျူးလွန်ခဲ့ပါတယ်။ရိုင်းနှက်ဖမ်းဆီးတာတွေပြုလုပ်ခဲ့သလို2021ခုနှစ်အတွင်းမှာအရှင်လက်လက်မီးရှို့တပ်ဖြတ်မှုတွေပါကျူးလွန်ခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂရဲ့စီးရင်တွေရစကိုင်းတိုင်းထဲမှာပြည်သူ6သိန်းကျော်လောက်ဟာနေအိမ်တွေမီးလောင်ဆုံးရှုံးခဲ့ရပြီးစားဝတ်နေရေးခက်ခဲနေကြပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။